สกายดันกับลุงเนจวนลามิวเนกาเดซากันปีตุริโกเตียกว่ากูในยองนงเมสเนเนพิโอเพเรวันไคเนพีพิโอเพวันเดียวสีกูตลาดเจตงดินงเจยอกาสุบองทับแบนเนียเรลุเดซากันเทียนยิมยตุริกาอเมปิโกเบียวารีซิโอซุเนบองบีเลนักไก่ตองเจเนเรเต็งกันววัดวะอุซองเดปีตุเซมีแคมพิโอเพกาคุยบายด่วนกับลุงเนจวนลามิวเนเรမျိုးပေါ်ရက်ွက်ဒေတာမကရွာစဉ်လက်ပြီးတရွက်ွက်နှစ်ယောက်နှုံးနဲ့မဖြစ်မနေပြုတ်ဖွဲတဲ့ဝန်ခိုင်းနေတာလို့ဆိုပါရယ်ပြုတ်ဖွဲတဲ့ဝန်လို့သူမရှိတဲ့ရက်ွက်တွေရက်ရွာတွေမှာအားလုံးကိုမဲနိုင်ခိုင်းပြီးမဲပေါက်သူပြုတ်ဖွဲတဲ့ဝန်စီကပြုတ်တရားကိုတလကျက်သုံးဒိန်နှုံးရက်ရွာကစူပောင်းပေးဆောင်ရမှာဖြစ်တယ်လို့ဒေသခံသတင်းရင်းမြစ်ကပြောပါရယ်ဝတ်တဝအုပ်ဆောင်တဲ့ပြုတ်အင်အား80လောက်ဟာမေ15ရက်ကကပ်လူနယ်ထန်းကုန်းရွာနဲ့မက်စလီကုန်းရွာတဲ့ဝန်ရောက်ပြီးတရက်ွက်ကိုနှစ်ယောက်နှုံးပြုတ်ဖွဲတဲ့ဝန်ဖို့မဲနိုင်ဦးရေးချက်ခိုင်းနေတယ်လို့ဒေသခံတွေကပြောပါတယ်ထန်းကုန်းရွာရက်ွက်ဆဲရက်ွက်ရှိပြီးရွာကြီးဖြစ်လို့အဲ့ဒီတရွာတွေကနေပြူအင်အား20ရဖို့ဝတ်တဝနဲ့အဖွဲကစုဆောင်းတာဖြစ်ပြီးထန်းကုန်းရွာကပြည်သူတွေအနေနဲ့ပြူ20စာအတွက်လစဉ်တစ်လကျပ်သိန်း60ပေးဆောင်ဖို့ဝတ်တဝကတောင်းခံသွားတယ်လို့ဆိုပါတယ်ဒီပြောတာတော့ကြာပြီလုံးဝလည်းကျွန်တော်တို့တနည်းလောက်ရှိတယ်တစ်ပတ်ကျော်လောက်ရှိတယ်အခုတနည်းမှာမဲနိုင်ရလို့ဒါမဲနိုင်တော့ပေါက်တယ်ဒီမှာမောင်းကိုတရက်ကဘူးကြောင်နေတရက်ကဘူးကြောင်နေနေနိုင်ဆိုင်နေနိုင်တော့ဆိုတော့ဒါမလိုက်နိုင်တော့ငှားချက်ဒါအပြင်ကျွန်းလာမြို့နယ်ကလဲလာကျွာကိုလည်းရွာခံမျိုးသား30ဦးမဖြစ်မနေပြူတင်တန်တက်ရောက်ရမှာဖြစ်ကြောင်းအသိအကျပြအပေးနေတယ်လို့ဒေသခံတွေကပြောပါတယ်ဝတ်တဝအုပ်ဆောင်တဲ့အဖွဲ့ဟာအစာပိုင်းကကြန့်ခံရေးပါတီထောက်ခံသူတွေကိုပြုတ်ဖွဲတဲ့ဝင်ရောက်စီပြီးပြူရွာတွေဖြစ်ဖွဲ့စည်းခဲ့ရာကလက်ရှိမှာကြန့်ခံရေးပါတီထောက်ခံခြင်းမရှိတဲ့ရွာတွေကိုပါလက်နက်ပြအနိုင်ကျင့်ပြီးပြူဖွဲတဲ့အသင်းကျက်ဝင်ရောက်ခိုင်းနေတာလို့ဆိုပါတယ်သူတို့ကဟိုဟိုလိုပြောမှချင်လို့ရှိရင်တင်းညာလေးမျိုးကနေပါတီနဲ့မဟုတ်ဘူးပြည်သူတို့ဒီကတော့တချို့နေကြတော့ဒီအရင်တော့ကပေါ့အာဒါတန်နေရတယ်သူတို့ကအဲ့မှာဝင်တော့မှမဝင်မရဆိုတဲ့ပုံစံမျိုးတွေရှိတာတချို့နေကြတော့နေရပိုင်းကလေးရှိရင်ဒီကြော်လည်းမနေတယ်လို့ဟိုပြည်သူကဆက်ပြီးတယ်လက်ရှိမှာကပ်ဘလူနဲ့ကျွန်းလာနယ်ကဒေသခံလူငယ်တွေနဲ့အမျိုးသားအများစုဟာမြို့ထဲမဝင်ကျင်တာကြောင့်ရက်ရွာကိုစွန့်ခွာပြီးထွက်ပြေးကြတာတွေများလာပြီးစေုပ်စုနဲ့မြို့တွေကလည်းမြို့အဝင်ထွက်တဲ့ပိတ်ဆို့ကအတွာလာကန့်တက်ထိန်ချုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။အရင်ကမြို့ထဲဝင်ဖို့မင်းနိုင်လို့မဲပေါက်ရင်ဒန်ကျေးပေးဆောင်ခိုင်းပြီးအစားထိုးငားရမ်းထည့်လို့ရပေမဲ့အခုနောက်ပိုင်းမှာဒန်ကျေးပေးအစားထိုးငားရမ်းလို့မရတော့ဘူးလို့ဆိုပါတယ်။ဝါဒဝအုပ်ဆောင်တဲ့အဖွဲ့ဟာကပ်ဘလူနယ်ကကျေးရွာ40နီးပါးကိုပြူရွာတွေဖြစ်လက်တံမွေးထားပြီးနေမြင့်ထိသက်တဲ့ကျွန်းလာနဲ့ဒဇယ်မြို့နယ်ကျေးရွာတချို့ကိုလည်းပြူရွာတွေဖွဲ့စည်းထားရာသုံးမြို့နယ်ပေါင်းဝါတော်အလောက်ခံပြူရွာ50ကျော်ရှိတယ်လို့ဒေသခံတွေကပြောပါတယ်။အာနာတိန်စေအုပ်စုဟာစကိုင်းတိုင်းကပ်ဘလူနယ်သုံးမော်ရွာကဝါတော်အပါအဝင်ကြံ့ခိုင်ပါတီထောက်ခံသူတချို့ကိုပြူအဖြစ်လက်သက်မွေးပြီးလက်နက်သက်ဆင်ပေးကာပြူဖွဲ့တွေတိုးချက်ဖွဲ့စည်းစေတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ပြူတွေဟာစေအုပ်စုနဲ့ပေါင်းပြီးလက်နက်ကင်ကဒေသတွင်းထင်းတိုင်းကျဲလူသက်လူရဲမိရှုနေတာတွေကျူးလွန်နေတာဖြစ်ပါတယ်။